တချစ်ပြိတ္တများအားလုံးမင်္ဂလာပေါင်းနှင့်ပြည့်စုံကြပါစေရှင်။နှစ်40ခရီးပြီးတဲ့အခါမှာ55နှစ်ခရီးကိုတင်ဆက်ချင်ပါတယ်။နှစ်40ခရီးတုန်းကတော့ကျမ MTV အနေနဲ့အချင်းလေးတွေကိုရိုက်ထားပါတယ်။ဒီတစ်ခါတော့ပြိတ္တကြီးနည်းနည်းအမြင်ဆန်းအောင်လို့ MTV ပုံစံမဟုတ်ဘဲနဲ့ live show ပုံစံလေးကိုရိုက်ထားပေးပါတယ်။အဲ့ဒီ live show မှာတော့ကျမရဲ့သမီးတန်တာဝင်းပါမယ်။နောက်ပြီးတော့ဆုံးတွဲအဆိုအနေနဲ့ဒေသရှင်ဘိုးဘျူဒေသရှင်စိုးပိုင်တို့လည်းပါမှာဖြစ်ပါတယ်။အဲဒီတချင်း series ရဲ့ title ပေါ့နော်ခေါင်းစီကိုတော့အနောက်မှာမြင်တဲ့အတိုင်းတချင်းမရှိရင်ချစ်မရှိ55နှစ်ခရီးလို့ပေးထားပါတယ်။ပထမဆုံးအနေနဲ့တော့ကျမရဲ့ဒေါသစိတ်ကလေး360မိနစ်ကိုတင်ဆက်ချင်ပါတယ်။အဲဒီတချင်းလေးကတော့ကျမကိုယ်တိုင်လည်းခောက်ပေါင်းများစွာသမီးလည်းဆိုတဲ့တခြားလူတွေလည်းအများကြီးဆိုပါတယ်ဒီဒေါသစိတ်ကလေး360မိနစ်ကိုရေးသားတဲ့တေးရေးဆရာတွေကတော့တေးရေးမင်းစော်နဲ့နေစောအောင်တို့ပဲဖြစ်ပါတယ်ဒီတချင်းလေးကိုကျမစသည်ဆိုတဲ့နှစ်ကတော့1984-85လောက်အဲ့ဒီပတ်ဝန်းကျင်ကပဲဖြစ်ပါတယ်ရှင်အမြင်ဆန်းအောင်လို့သမီးနဲ့အမေနဲ့နှစ်ယောက်တွဲပြီးတော့ဆိုမှဖြစ်ပါတယ်တွဲဆိုပြီးတော့လေဒီတိုင်းကြီးရပ်ပြီးဆိုရင်ပြင်းစရာကောင်းမှာဆိုလို့ dance လေးနဲ့ပေါ့နော်အကလေးနဲ့တင်ဆက်မှာဖြစ်ပါတယ်အားလုံးကြိုက်နှစ်သက်မယ်လို့ယုံကြည်ပါတယ်ရှင်ကျေးဇူးတင်ပါတယ်